ဒါလဝစ်ကောလိပ်ရှန်ကိုရဲ့တန်ရင်ရှိ Star City ကျောင်းဝင်းသစ်ဖွင့်လှစ်မှုတလအတွင်းကျောင်းသားဦးရေ50ခန်းတက်ရောက်နေပြီဖြစ်တယ်လို့သိရပါဗျ။စတင်ဖွင့်လှစ်မှုတစ်နှစ်ခန့်ကြာမြင့်နေပြီဖြစ်တဲ့ပန်းလိုင်အင်အားအတွင်းရှိကျောင်းမှာတက်ရောက်နေသူတွေလည်းရှိပြီးဒါလဝစ်ကောလိပ်ရှန်ကိုရဲ့ကျောင်းနှစ်ကျောင်းမှာတက်ရောက်နေသူတွေကတော့စုစုပေါင်းဦးရေ200ခန်းရှိနေပြီဖြစ်ပါတယ်။ကျောင်းမှာအသက်အရွယ်အလိုက်မတူညီတဲ့နိုင်ငံတကာပညာရေးပုံစံတွေကိုသင်ကြားပေးအပ်သွားမယ့်အကြောင်းနဲ့ပတ်သက်ပြီးဒါလဝစ်ကောလိပ်ရှန်ကိုရဲ့ Head of Admission ဖြစ်သူ Jocelyn Dong ကအခုလိုပဲပြောပါတယ်။အမားတို့ကအနည်းဆုံးဆိုအငယ်ဆုံးလေးဆို24လပြည့်တဲ့နှစ်နှစ်အရွယ်ကလေးကနေစခေါ်တယ်။ဒါပေမဲ့အမားတို့ဒီနှစ်မှာပန်းလိုင်ကျောင်းကြီးဖြစ်စေတော့ Star City ကျောင်းကြီးဖြစ်စေတော့အမားတို့က13နှစ်အရွယ်ရှိပြီးတော့14နှစ်မပြည့်တဲ့ကလေးပေါ့နော်။အဲ့ဒီအတင်းကြီးမှာရှိနေတဲ့ကလေးတွေပဲဟိုဒီပညာရေးကိုစနစ်ကိုသင်ကြားပေးတယ်။အဲ့ဒါနှစ်နဲ့ဟိုဒီပညာရေးစနစ်နဲ့ပြောမယ်ဆိုသူကသူငယ်တန်းငယ်လေးကနေစပြီးတော့7တန်းထိကိုအမားတို့ကျောင်းဖွင့်ထားပေးတယ်ပေါ့ဒီနှစ်ထဲမှာ။ဒါပေမဲ့လာမယ့်နှစ်မှာကျတော့အမားတို့တနှစ်တန်းဆက်လက်ပြီးဖွင့်ပြီးတော့13တန်းအထိပြီးတဲ့အထက်တန်းပညာရေးကိုပေးသွားမှာဖြစ်တယ်။ Dulwich College ရန်ကုန်ကျောင်းနေမှာလက်ရှိအချိန်အတွင်းအသက်နှစ်နှစ်ကနေ13နှစ်အရွယ်အထိကျောင်းသားကျောင်းသူတွေကိုလက်ခံတင် जा ပေးလျက်ရှိပြီးကျောင်းဝင်ငွေစနစ်စီစစ်ထားမှုနဲ့ပတ်သက်ပြီးတော့လည်း Dulwich College ရန်ကုန်ရဲ့ Head of Admission ဖြစ်သူ Jocelyn Dong ကအခုလိုပဲပြောပါတယ်။မားတို့ကျောင်းမှာအငယ်လေးကစပြီးတော့အတန်းကြီးပေါ့နော်ဘယ်တန်းမဆိုအမားတို့ဝင်ခွင့်စနစ်ဒီလိုတော့ဟိုဒီ admission ဘိုင်းမှာတော့အမားတို့ဒီလိုဟိုဒီဝင်ခွင့်ဆောင်ပွဲစနစ်တော့ရှိတယ်အခုလိုစစ်တဲ့အတွင်းကကြာတော့အမားတို့ကရှိနေတဲ့ကလေးတွေတော့အမားတို့ကလည်းလူတိုင်းကိုလည်းအမားတို့ကဟိုထုထုချွန်ချွန်တင်နိုင်ပေးမယ်ဆိုတော့ရည်ရွယ်ချက်ရှိပေမဲ့ဒါပေမဲ့တချို့ကလေးတွေရဲ့စိတ်ဝင်စားဖို့မှာမူတည်ပြီးတော့အမားတို့ဘက်ကလည်းနည်းနည်းကလေးရွေးချယ်တယ်ရွေးချယ်တဲ့ဆိုတဲ့တဘောကလည်းအမားတို့ကဒီဝင်လာတဲ့ကလေးတွေအားလုံးကိုလည်းသူတို့ဖြစ်စေခြင်းနဲ့ဆန္ဒနဲ့သူတို့တွားခြင်းနဲ့နောက်ရဲ့ဘဝရေရှိလျှောက်မှာဘလို့ဖြစ်လာမယ်လူမျိုးလူမျိုးပေါ့နော်သူတကယ်လို့ဒေါက်တာဖြစ်ချင်ဒေါက်တာဖြစ်ချင်တဲ့အဲ့လို line တွေပေါ်မှာအဲ့လိုမျိုးရွေးချယ်မှုပေါ်မှာအမားတို့ဘက်ကလည်းသူ့ကိုဒီလိုစ조사နိုင်ပြီးတင် जा ပေးနိုင်မယ်အဲ့လိုအရေးချင်းချင်းရှိတဲ့ကလေးတွေကိုအမားတို့နည်းနည်းပေါ့နော်ဒီဘက်ကနေပြီးတော့ admission မှာနေတော့ကလေးတွေကနည်းနည်းရွေးချယ်တယ်Dulwich College ရန်ကုန်မှာပြည်ထောင်အမျိုးသားတင်ယိုးနဲ့တင် जा ပေးလျက်ရှိပြီးလာမယ့်နှစ်မှာတော့အသက်16နှစ်အရွယ်ကျောင်းသားကျောင်းသူတွေအထိပညာသင်နှစ်ကိုတိုးချဲ့ကတစ်နှစ်တန်းတိုးပြီးဖွင့်လှစ်သွားမှာဖြစ်တယ်လို့သိရပါတယ်Thank you.